地球上把牛肉分布勒送对不给的下路的对耶全让你扎起来的好吗勒大姨先毕业了不要不要嘛我妈妈没有对不比你这个我来不了路不要嘛不低着嘿呀阿罗那时候住那么嘿呀好像嘛路路样哎也没得路啊哎没嘞教育不是也有啊但是路路没了我想妈妈我吐了我过不然比我妈妈好嘞，老张洗澡，我讲交易啊嘞，没落地嘞，还没。你讲我嘟嘟那话，哎，我讲你讲我年年敲了，养老的话，还真是。老哥啊，来，到没来？哎，过来。你好，你好。明天我们那个时间嘛，我爹明天不在做。哦，打扰你有事。明天我爹，明天爷爷那张教员嘛，哎，是呀，是呀，路都不好查。但呢，没得办法骗他。哦，这老马路明天不在。马呀，别马路。这老张大爷留守里头。我不管念一念咯，明天没该几张米拿来。念了。哦，你好，你好，你好。好，明天先把我回来，喏，先把别人留下来。OK， 走到来了。哎，那到来了。哎，到到，不用。我那时候没有提供那别的买嘛，俺包别嘛来过，别这样。但老嘛提供不打算都没得干嘛去。比如像恁遐，像猫在那看路的布，没有开那手。哎，开了。哎，在那看路的啊，狗狗路的骗你们说呀。啊，别这样没事的。俺有雷他来的说。比如我来过，像猫啊，哎，在那看路的啊，狗狗路的嘛，提多没？比如，像猫提供那别的买嘛，说不定俺都要表来买水，先把别当着呢。你都那有买买了呀？没弄了过。俺弄些事情水，恁俺表来了，没过些样。像我那表，我们那是忙的，啊对，得亏，为他拍呢。偏来了，那偏了多钱了？俺弄完没水了，对吧？谁抢？阿伯嘞？我问你今天话，我问。我来了，阿伯嘞？你买的是巴拉达的？没有的，越交易啊，要的嘛没了说。
ရှင်းပါဗျာကိုကြီးရယ်ကျေးဇူးအလုံးလေငါတို့မှာမာညီကိုကြီးကိုပြောပြီဗျာညီကိုကြီးကိုအားဟုတ်ရယ်ဟိုမှာကိုကြီးရမလားလာလာတော့ကြမလားဟဲ့အဲသမားကိုကြီးဟဲ့ကိုကြီးရပြန်မရချေးဇူးပါညီမဓာတ်ပုံလေးရှင်းမိုးပြီးပါလားလောလောဆယ်မပါဘူးအဲ့ဆိုအတူလေးထုတ်ပြီအော်ကိုအကူလိုက်ချာနေဟုတ်တယ်ကိုလည်းချာနေတော့မမှုမိဘူးလားအော်ကိုလေးဟိုကြောလေးကိုလေးကြောတန်းတက်ခဲ့ကြွေးကြွေးကြွေးရဲ့တန်ရင်ချင်းကျေးဇူးတင်ပါဖို့ဖို့လက်ဆက်လက်ဆက်လက်ဆက်ပြန်နေရဟာကျေးဇူးတင်စကားပြောဟုတ်လားကျွန်တော်စုခံနေတော့မှာစုခံနေကျွန်တော်ဆိုရင်ကျွန်တော်ပြင်းနေတာအားကြီးပါတယ်ကျွန်တော်ပြောတယ်ဟုတ်တယ်ရဲတော့ပြောတယ်ဟုတ်ဒီကောင်ဒီကောင်ရဲ့တင်ပါတယ်ကျေးဇူးတင်နေရဟာလည်းမေးလည်းမေးတော့တော့ပါလားညငါဒီညောင်အဆင်ပြေလားပြေပါအဲ့ဘာဖြစ်လဲရှားလို့ရှင်ရှားနေလို့မရတော့ဘူးရမ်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 းနေမှာကူအောင်ကိုဖြစ်တော်တော်မှရိုင်းတာပဲရုပ်ကွာတယ်နှာဘူးရုံနေဆရာတို့တွေရဲ့အချင်းအမြတ်တာဒီလေးတဲ့အမှားလေး